Poker tag on me, she did. DJ man, baby, tell me, yeah, yo, ho, ho, Minda, nga, che, oh, ho, ho. องค์อัจฉโตอเปียงเลจิตไม่ลงเนี่ยอดีตลูกตาไอ้ชายเนเน่บาอันตะตากีด้วยมะเข้าปาบูงามญาณเอตะลามะญาบาบูเลยอนันตาพงมามาชีต้องหมดแต่ไตไหลด้วยลองบ่ฮ้อเป็นเนี่ยมาแต่กั่วจ้ามุเพียงสวาตุเพียวนี่ข้างาเดียวเจ็ดตัวงาเจ็ดกูฟังแน่หลอฮ้อ ไปเงินทองนี่ชีเรียนหนูจิมจิกาตะเชลอเป็นเชนจินตะคูเชเวนตาตะคูลอเนนตาปงแม่ไม่ชีต้องหมดแต่ตีใจด้วยลอเบเนียมาดักแวะจ้ามุเพียงสวาตุเพียวนี่ข้างาเดียวเจ็ดตัวงาเจ็ดกูฟังแน่หลอ ไม่ชีเรียนหนูจีบจีกาตะเชลอเป็นไงฟังในชีเรียนหนูจีบจีกาตะเชลอแต่เชิงจีตะคูเชเวนตะตะคูลอโอ้ใช่เนจีบยาเยเวนตะตะคูลอ ရာစာဖာရိုင်ရကေးကြိုက်လားကြိုက်တယ်ခင်ဗျာဘယ်လာလဲကျွန်တော်ပြုံးလဲရလာတော့ကိုဆိုတာဘာသူစီချင်လဲကြီးအကိုဖိုးပြစ်တဲ့ချင်ဗျာအော်ရီဂျင်နယ်လို့တခွေလုံးအဲ့လိုရကေးလာဒါမှမဟုတ်ကြီးဒါပုံစံပြောင်းနေတာလားဆရာမြင်မောင်းပြောင်းမိတာလားဗျာအော်မိုက်မိုက်ကြိုက်တယ်ပြောလိုက်လို့လားဟုတ်လားရကေးကြိုက်ရင်တော့ဒုစီလာလိုက်တော့အဲ့ကျွန်တော်ရကေးရဲ့အများကြီးဆိုဦးတယ်သူများတွေကိုလည်း producer လုပ်ပေးဦးတယ်ဆိုတော့ကျွန်တော်ဒီမကိုဂျွိုင်းရင်ဒီနေ့ကနည်းနည်းလေးပြောပါအောင်လားမပြောဘူး လဲတော့တော့ကြလို့ပေးမပြောရဘူးစပြီးတော့ဒီဦးရဲ့ကိုပဲယူနေတော့ရှာကဲအညစ်တို့ပြောရရင်နားထောင်လိုက်ပါဦးအကောင်းတယ်လို့ဒီတော့အကောင်းတယ်အကြိုက်ဆုံးပါပါပဲဟုတ်ခင်ဗျအဲ့ပါပါနဲ့ဒီရိုက်ဆက်သွားမယ်ဆိုဝင်တာတော့ဖြစ်နိုင်တယ်အဲ့ဒါချက်တယ်အဲ့ဒါချက်တယ်ကိုရှော့ကောင်းကောင်းလုပ်ရပါတော့ဟုတ်ခင်ဗျဒီလိုမျိုးကိုရှော့လုပ်တယ် ဆာပါဆာပါဆာပါဒီဝိုင်းကျွန်တော်မိုက်ပါဆာမိုက်ပါဆီမိုက်တယ်ဒီတဲ့ကိုရောက်တယ်နောက်ကိုရန်ရဂေးကြိုက်တယ်အဲ့လိုမျိုးပုံစံနဲ့ထွက်လာဆိုတော့ကျွန်တော်ထင်တယ်တကူးကူးတော့ပြောင်းသားမယ်လို့တော့ထင်တယ်ငါတို့ original ကိုမသိလိုက်ဘူးဒါပေမဲ့ငါထင်တယ်ပြောင်းသားတယ်ရဂေးပုံလေးစားတာကတကယ်ကို talent တယောက်ကအခုလိုမျိုးပါနော်ပထမဆုံးဒီလာပြိုင်တဲ့အချိန်မှာအဲ့လိုကိုပုံစံနဲ့ကိုပြောင်းဆိုတာအရန်လေးစားတယ်ပြောင်းပေးရစရာလည်းလေးစားတယ် တိုက်ပြီးတော့ follow လုပ်ပေးရ band ရောအကိုရောအရင်လေးစားပါတယ်ဟုတ်ကဲ့အများကြီးမပြောကျွန်တော်မှ bob မလေးဟိုဟာကြီးအများကြီးရှိတယ်အတက်ပြားတယ်အများကြီးရှိတယ်အခွေအခွေဆိုတော့ကဲကျွေးကဲโอเคဒီလိုရင်မယ် ကိုကြောင်းအောင်ရှိတော့မှာဟုတ်ကဲ့ ไปเลยไปเลยล่ะไล่ปุ๊บมั้ยเก็บคาร์ไดอีกกว่าอ่ะโอเคอ๋อโอเคไปๆๆหมดแล้วอ๋อเฮ้ยเดี๋ยวไปมาเลยโอเคดีเอาไว้ดูไปบันนี่เอาลงมาเนาะโอเคดี